2023ဩဂတ်စ်လ15ရက်နေ့မှာကျွန်တော်ကနေဒါနိုင်ငံကဗန်ကူးဗားမြို့ကနေပြီးတော့အမေရိကန်ဘက်ကစီယက်တယ်မြို့ကိုကားနဲ့သွားခဲ့တယ်။ပထမတစ်ခေါက်တုန်းကကျွန်တော်ရထားနဲ့သွားခဲ့တာပေါ့နော်။ခုဒါဘော်ဒါကိုဖြတ်နေပြီ။ဒါကနေဒါဘက်ကဝိုင်းရော့ဆိုတဲ့မြို့မှာရှိတဲ့ Peach Art ဆိုတဲ့လက်မှတ်တစ်ခုပေါ့။သူကဘော်ဒါမှာရှိတာပေါ့နော်။ဒီဘက်မှာလည်းကနေဒါအလံနဲ့အမေရိကန်အလံနှစ်ခုထောင်ထားတယ်။စနေနေ့ဆိုတော့ immigration မှာနည်းနည်းလေးတော့တန်းစီရတယ်။ကနေဒါဘက်က white rock နေပြီးတော့အမေရိကန်ဘက်က blaine ဆိုတဲ့မြို့ထဲကိုဝင်มาပေါ့။ဒါအမေရိကန်ဘက်ထဲကိုဝင်မဲ့ကားတွေပေါ့။ဒီအဘက်မတိုင်ခင်ပြီးခဲ့တဲ့အဘက်က seattle မြို့မှာ taylor swift concert လုပ်သွားတာပေါ့နော်။အဲတော့ဆိုရင်ဒီကနေဒါဘက်ကတော့ကြီးခဲ့သူတွေအရန်များလို့ဒီ border မှာအကြာကြီးတန်းစီရတယ်ပေါ့။ဒီ immigration ဖြတ်တဲ့ line ကိုကြီးလိုက်ပြီးဆိုရင်ဟိုမှာ nexus only ဆိုတာတွေ့လိုက်မယ်။အဲ့ဒါကဘာလဲဆိုတော့ကနေဒါကနေပြီးတော့အမေရိကန်ကိုသွားပြီးဆိုရင် immigration ဖြတ်စရာမလိုဘူးပေါ့နော်။အဲ့ဒီ nexus ကတ်ကိုရှောက်ပြီးသူကအင်တာဗျူးတွေလည်းဖြေရတယ်ဖောင်တွေလည်းအများကြီးဖြေရတာပေါ့တကယ်လို့အိတ်ကတ်ကိုရပြီဆိုရင်နေဆက်ကိုဖြတ်တဲ့အခါမှာအဲ့ဒီကတ်လေးကိုစကန်လုပ်လိုက်ရင်ဝင်သွားလို့ရပြီဘာမှ immigration တွေဖြတ်စရာမလိုတော့ကျွန်တော်တို့ကတော့ passport နဲ့ဖြတ်တာဆိုတော့ပုံမှန်အတိုင်းတန်းစီရတာပေါ့နော်တကယ်လို့ကိုက US ကိုခဏခဏသွားရဲဆိုရင်တော့ဒီ nexus ကတ်ကိုရှောက်ထားတင်ပါတယ်ခု immigration ကိုဖြတ်ပြီးတော့အမေရိကန်ထဲကိုရောက်သွားပြီနေဆက်အစမှာတော့ဒီလိုလေကွင်းတွေတွေ့ရတာပေါ့ seattle ကိုဒါတစ်နှစ်တွင်မှာနှစ်ခါရောက်တာဆိုတော့ဒီတစ်ခေါက်ကအလောက်ကြီး excited မဖြစ်ဘူးပြီးတော့ခုကလည်းညအိတ်လာတာမဟုတ်ဘူးပေါ့နော်မနဲ့သွားညပြန်ဆိုတော့တိတ်လဲလဲပြစ်မယ်မထင်ပါဘူးပြီးခဲ့တဲ့တစ်ခေါက်ကကျွန်တော်လေးညအိတ်တာဆိုတော့တော်တော်လေးနှံ့နေတာပေါ့ခဏရတော့သွားရသူရှိလို့အဖော်လိုက်လာတာပေါ့နော်ဘာမှအထွေထူပလန်လုပ်ထားတာလည်းမရှိဘူးစီယက်တယ်မြို့ကိုရောက်သွားတော့ကျွန်တော်တို့နေ့လယ်စာစားမဲ့အချိန်လောက်ဖြစ်နေပြီအဲ့ဒါကျွန်တော်တို့စီယက်တယ်မြို့က University of Washington Bay မှာရှိတဲ့ University Village Shopping Mall က Din Tai Fung ဆိုတဲ့ site မှာနေ့လယ်စာစားခဲ့ပါတယ်ဒီ Din Tai Fung ဆိုတဲ့ site ကစင်ကူမှာလည်းရှိတယ်ပြီးတော့တခြားနိုင်ငံတွေမှာလည်းတော်တော်များများရှိတာပေါ့ကျွန်တော်သိသလောက်ကတော့ကနေဒါမှာမရှိသေးဘူးအဲ့တော့ကနေဒါကလူတွေ Din Tai Fung မှာစားခြင်းနဲ့ဆိုရင်အနည်းဆက်ဆုံးအမေရိကန်မှာသွားစားလို့ရတာပေါ့ Din Tai Fung ကဘာတွေနာမည်ကြီးလဲဆိုတော့ဖတ်ထုတ်တွေနာမည်ကြီးတယ်ပြီးတော့သူ့ရဲ့ထမင်းကြော်တွေနာမည်ကြီးတာပေါ့ကျွန်တော်လည်းစင်ကူမှာနောက်ဆုံးစားခဲ့တာဆိုတော့ခုချိန်ထိဆိုရင်ဒီ site မှာမစားပြတ်တာ9နှစ်10နှစ်လောက်ရှိပြီပေါ့သူ့စားတောက်ဆိုင်တွေတော်တော်များများစင်ကူမှာဆိုရင်လည်းသူက Shopping Mall တွေမှာဖွင့်ထားတာပေါ့နော်ပြီးတော့သူ့ရဲ့ Kitchen ကိုလည်းသူကအပြင်ကလူတွေမြင်အောင်အဲ့လိုမန်နဲ့ကာပြီးတော့လှုပ်ထားတာပေါ့အဲ့တော့အထဲထဲမှာဘလို့ရေလှုပ်လဲဆိုတာဘင်းရနေကြည့်လို့ရတာပေါ့ဒီ Din Tai Fung ဆိုင်ကတခြားပုံမှန် Chinese restaurant အနေနဲ့ဆိုင်တော့အစည်းနည်းနည်းလေးတော့များတယ်ခဏရတော့သူများကြွေးလို့ကျွန်တော်ပါလာတာပေါ့ပုံမှန်ဆိုရင်ခီးထွက်ရင်ကျွန်တော်ဒါမျိုးဆိုင်ကြီးတွေမှာအစားလေးမရှိဘူးပြီးတော့ဒီလိုဆိုင်တွေကလည်းတယောက်တည်းလာစားရင်တိတ်အဆင်မပြေဘူးအဖွဲလိုက်လာစားကြတာများတယ်ဒါတော့သူ့ဆိုင်မှာနာမည်ကြီးတဲ့ Juicy Dumpling ပေါ့သူအထဲထဲမှာအသားပါတယ်ပြီးတော့ဟင်းရီအနစ်တွေပါတာပေါ့နော်ပါဇက်ထဲကိုထည့်ပြီးတော့ကိုက်လိုက်ပြီးဆိုရင်ထဲထဲကဟင်းရီတွေကပွင့်ထွက်လာတာပေါ့ကျွန်တော်နဲ့အတူသွားတဲ့ထဲမှာဝက်သားမစားတဲ့သူတွေပါတယ်အဲ့တော့ကျွန်တော်တို့ကြက်သားနဲ့ဝက်သားဆိုပြီးတော့ခွဲမာတာပေါ့ကျွန်တော်ကတော့နှစ်ခုလုံးစားတော့နှစ်ခုလုံး try ခဲ့တယ်အဲ့ဒါကြက်သားနဲ့လှုပ်ထားတဲ့ဟာတိတ်စားလို့မကောင်းဝက်သားနဲ့ဟာပို့ပြီးတော့စားလို့ကောင်းတယ်ဒါကတော့သူ့ဆိုင်ကနာမည်ကြီးထမင်းကျော်ပေါ့ကျွန်တော်ကပေါ့ချော့နဲ့မာထားတဲ့အတွက်ထမင်းကျော်ပေါ်မှာသူကဝက်သားကျော်ကိုတင်ထားတယ်သူ့ရဲ့ထမင်းကျော်ရတာကတော့ပုံမှန်ပါပဲပြီးတော့ဒီဆိုင်ကစားတောက်တွေတော်တော်များများအသားမုံတွေအရန်တုံးထားပုံရတယ်စားပြီးရင်သူကရေအရန်ငတ်တာပေါ့နော်ကျွန်တော်စားပြီးတော့ University Village Shopping Mall ကိုခဏလမ်းပတ်လျှောက်ကြည့်တာပေါ့နော်။ဒါကတော့ Din Tai Fung ဆိုင်အောက်က Tesla Showroom မှာဘာရမဟုတ်ဘူးဝင်ကြည့်တာပေါ့။ပြီးတော့ကျွန်တော်ဆီမှာ Starbucks Gift Card တွေရှိလို့ကျွန်တော် Starbucks မှာ Coffee ဝင်ဝင်ခဲ့တယ်။ခုနစားထားတာတွေအရင်များနေလို့ကျွန်တော်တို့ University Village ထဲမှာလမ်းခဏရှောက်ကြည့်ခဲ့တယ်ဒီ shopping mall ကတခြား shopping mall တွေလိုအထက်မြင့် shopping mall ကြီးမဟုတ်ဘူးနာမည်အတိုင်းပဲသူက village ဆိုတော့ဆိုင်တွေတော်တော်များတစ်ထက်နှစ်ထက်လေးတွေပဲရှိတယ်နေရာလည်းကျယ်ကြီးပဲပြီးတော့တစ်ပင်ပန်းပင်တွေလည်းစိုက်ထားတာစိမ့်ဆုံနေတော့တော်တော်လေးလာတဲ့ shopping mall လို့ပြောရမယ်အခြေအနေလည်းနေရာဒီဆိုတော့ပန်းတွေအဆုံးပွင့်နေတာပေါ့နော်ခုချိန်ကနေ့လယ်နာရီလောက်ရှိနေပြီအခုပဲရောက်နေရလဲဆိုတော့ကျွန်တော်ပြီးခဲ့တဲ့တစ်ခေါက်ကလည်းဒီနေရာကိုရောက်ခဲ့တယ်ကယ်ရီပါဆိုတဲ့နေရာပေါ့သူကတောင်ကုန်းလေးပေါ်မှာရှိတာအဲ့တော့စီယက်တယ်ဒေါင်းထောင်းကိုဗျူကောင်းကောင်းမြင်ရတာပေါ့ကျွန်တော်ပြီးခဲ့တဲ့တစ်ခေါက်ကစီယက်တယ်လာတော့ကလည်းသူကຫນွေဦးချိန်ဆိုတော့မိုးအုပ်တဲ့ရက်တွေများတယ်ခဏရတော့တည့်ရက်ပဲလာတာပေါ့နော်ဒါပေမဲ့ခဏကိုလာတဲ့တည့်ရက်မှာပဲသူကမိုးတွေအုပ်နေတာပြီးခဲ့တဲ့ခေါက်ဒီနေရာမှာတပုံရိုက်တော့ကလည်းမိုးတွေအုပ်နေတယ်ခဏလည်းရာသီဥတုကနေတာမဲ့ပြောပြီးတော့လည်းမိုးတွေကအုပ်နေပြန်တော့
ဒီနေရာမှာကနေလူတွေတော်တော်စီနေတယ်။ကနေကဘာရှိလဲဆိုတော့ဒီ Seattle မြို့ပေါ်မှာပေါ့နော်။သူရဲ့ Fighter Jet တွေပြန်လာပေါ့။အဲ့ဒါကိုလူတွေကဒီမှာလာပြီးတော့ကြည့်ကြတာပေါ့။ပြီးခဲ့တဲ့ခေါက်ကျွန်တော်လာတော့က Marshall ကုန်ပေါ့။အဲ့တုန်းကကျွန်တော် Samsung S21 Ultra ကိုသုံးပြီးတော့ Block ရိုက်ခဲ့တာပေါ့။ဒီတစ်ခေါက်တော့ကျွန်တော် S23 Ultra ကိုသုံးပြီးတော့ရိုက်ထားတာ။ကောင်းကင်ပေါ်မှာ Helicopter တွေ Fighter Jet တွေအမျိုးမျိုးပြန်သွားတာပေါ့နော်။ပုံမှန်ဆိုတွေ့ရခဲ့တဲ့စစ်တပ်တွေမှာသုံးတဲ့လေယာဉ်တွေပေါ့။ကိုကျွန်တော်တို့ carry park ကနေအပြန်ခုန carry park ကနေလမ်းမြင်ရတဲ့ space needle ကိုလာကြည့်တာပါကျွန်တော်ရဲ့အရင် Seattle plot ထဲမှာလည်းဒီနေရာတွေကရိုက်ခဲ့ပြီးပါပဲခဏ Seattle ကိုလာတော့ကျွန်တော်အစားအထင်ထားတာငါပြီးခဲ့တစ်ခေါက်လာတော့မိုးအုပ်နေရတယ်များတယ်ပေါ့နော်အဲခဏရာသီဥတုကလည်းကောင်းတယ်ဆိုတော့ခဏထက်လာရင်တော့ကောင်းကင်ပြပြလေးနဲ့ဗီဒီယိုထက်ရရမယ်ထင်တာပေါ့အဲခဏလာတော့လည်းမြင်တဲ့အတိုင်းပဲမိုးအုပ်နေပါတယ်ဒီစပိန်နေတဲ့ကသူကတူရစ် attraction နေရာပေါ့နော်အဲ့တော့ဒီနေရာမှာကိုဝင်ကြည့်လို့ရတဲ့ museum နဲ့ attraction တွေအများကြီးရှိတာပေါ့ကျွန်တော်တို့ကလည်းနေချင်းပြန်လာတာဆိုတော့ဘာမှတော့ဝင်မကြည့်ခဲ့ဘူးအပြင်ကနေပဲတပုံရိုက်ဗီဒီယိုရိုက်ပြီးတော့တနေရာနဲ့တနေရာကူးနေတာပေါ့ပိတ်ရဲဆိုတော့ဒီနေရာတွေကအရန်စီတာပေါ့နော်မိဘတွေကလေးတွေခေါ်ပြီးတော့လာဆော့ကြတဲ့နေရာပေါ့ဒါရော speed နေတဲ့နားမှာရှိတဲ့ indoor food court ပေါ့အဲ့မှာသူက performance နေလည်းရှိတယ်ခဏရတော့သူအိန္ဒိယနဲ့ပတ်သက်တဲ့အကတွေဖျော်ပြနေတာပေါ့ကျွန်တော်တို့ကတော့ဒီနေရာမှာနောက်တစ်နေရာကိုမသွားခင်အင်တာဝင်တက်တုံးရောက်လာခဲ့တာပေါ့ခုကျွန်တော်တို့ speed နေတဲ့နေရာနေပြီးတော့ထွက်လာပြီခုသွားမယ့်နေရာက Seattle မြို့ကိုဟိုဘက်ချမ်းကနေလန်ကြည့်လို့ရတဲ့နေရာကိုသွားနေတာကျွန်တော်ပြီးခဲ့တစ်ခေါက်လာတော့ကတော့ China Town area ဘက်မှာတဲတယ်ခုက China Town area ဘက်ကိုဖြတ်ပြီးတော့မောင်းသွားတာဒါပြီးခဲ့တဲ့ဘက်ကဒေလာဆွစ်လာပြီးတော့ဖျော်ပြေသွားတဲ့အားကစားရုံကြီးပေါ့အဲ့ဒီတော့ဆိုရင်လူတွေအားပေးကြလို့ Seattle မြို့မှာငလင်းလိုဟာမျိုးလှုပ်သွားတဲ့လူတောင်ဒလင်းနေထဲမှာဖက်လိုက်ရတယ်ခုကျွန်တော်တို့ကားနဲ့မောင်းလာလိုက်တာ Seattle Downtown ကဟိုဘက်မှာအကျန်ခဲ့ပြီပေါ့ဒီ Ferry သင်္ဘောကြီးက Seattle မြို့ကနေပြီးတော့အနီးအနားကျွန်းတွေကိုခေါတုံခေါပြန်ပြေးဆွဲတဲ့ Ferry သင်္ဘောကြီးပေါ့အရင်ကျွန်တော် Seattle လာတော့အဲ့သင်္ဘောကြီးစီးဘူးတယ်အဲ့တော့ Seattle မြို့ကနေပြီးတော့ကျွန်းတစ်ခုကိုသွားလိုက်တာဟိုရောက်တော့ပဲသွားရမှာမသိလို့ Ferry သင်္ဘောကြီးကိုပြန်စီးပြီးတော့ဒီဘက်ကိုပြန်လာခဲ့တယ်အဓိကကတော့သင်္ဘောစီးချင်တာရယ်ပြီးတော့ Seattle မြို့ကိုဟိုဘက်ချမ်းကနေကြည့်ချင်လို့စီးခဲ့တာပေါ့ကိုကျွန်တော်တို့ AKB ဆိုတဲ့နေရာကိုရောက်နေပြီ။ဒီနေရာကိုတော့ကျွန်တော်ပြီးရက်ခေါက်လာတော့မရောက်ခဲ့ဘူး။ဒီနေရာက downtown နဲ့မင်းချင်းဆိုင်မှာရှိတာဆိုတော့ downtown ဘက်ကိုလမ်းကြည့်ရဲဆိုရင်တော့ view တော်တော်ကောင်းတယ်။ညဘက် downtown ဘက်မှာမီးရေထွန်းထားတဲ့ချိန်ကိုလာမယ်ဆိုရင်တော့ပိုလာမယ်သဘောရှိတယ်။ဒီ Seattle မြို့ကလည်း Vancouver မြို့နဲ့နီးတာဆိုတော့ရာသီဥတုကလည်းတော်တော်ဆင်တာပေါ့နော်။အဲ့တော့မိုးများတယ်ပြီးတော့မိုးအုပ်တဲ့ရက်တွေများတယ်။ခုလိုမြင်ရတော့ cruise သင်္ဘောကြီးကတော်တော်ကြီးတယ်ဆိုတာသိလိုက်ရတယ်။သူကတိုက်တီထက်တောင်ကြီးတာပေါ့နော်။လမ်းအနေနဲ့ပြောမယ်ဆိုရင်သူ့သင်္ဘောရဲ့အရှည်ကဘလော့အနေနဲ့ပြောမယ်ဆိုရင်၄-၅ဘလော့လောက်ရှည်တယ်လို့ပြောလို့ရတယ်။
ကျွန်တော်လာကြည့်တဲ့နေရာက AKI Beach ကနေပြီးတော့တိတ်မဝေးတဲ့ AKI Flower House ဆိုတဲ့အိမ်ကိုလာကြည့်တာ။ပြီးခဲ့တဲ့ခေါက်ကကျွန်တော်ဒီနေရာကိုမရောက်ခဲ့ဘူး။သူတအိမ်လုံးကိုပန်းနေတဲ့အလားဆင်ထားတာပေါ့။အဲ့ဒီအိမ်ကို1914ခုနှစ်ကနေစောက်ခဲ့တာဆိုတော့ဒါနှစ်ပေါင်း100ကျော်နေပြီ။တခြားရာသီအချိန်တွေလာရင်တော့မသိဘူး။အခုကနွေရာသီအချိန်ရောက်လာတာဆိုတော့ပန်းနေအောင်ပွင့်နေတာပေါ့။အမှန်ကဒီအိမ်ကပန်းညံနေတဲ့မှာရှင်တော်တော်လေးလာမှာ။အခုကသူကဘေးမှာတိုက်ခန်းနေရှိတယ်။ပြီးတော့ရှေ့မှာလည်းကားတွေရပ်ထားတယ်။ရန်ဘီစီဖြစ်တဲ့လမ်းမကြီးပေါ်မှာဆိုတော့ဖြတ်သွားဖြတ်လာလူတွေနဲ့လူတော်တော်ရှုပ်တယ်လို့ပြောရမှာပေါ့နော်အဲ့တော့ဓာတ်ပုံတို့ဗီဒီယိုတို့ရရတာတိတ်အဆင်မပြေဘူအခုချိန်ရညနေ 9:00 လောက်ရှိပြီ။နေချင်းပြန်လာတဲ့အတွက်ကနေဒါဘက်ကိုပြန်တင်တဲ့အချိန်ဖြစ်နေပြီ။အဲ့ဒါမပြန်ခင်လမ်းမှာဂျုံမဲ့ attraction တစ်ခုနှစ်ခုလောက်ဝင်ကြည့်မယ်ဆိုပြီးတော့ကျွန်တော်တို့ဒီနေရာကိုရောက်လာခဲ့တယ်။ plan မရှိဘဲဂျုံလို့ဝင်ကြည့်ရတဲ့နေရာလေးဆိုတော့ကျွန်တော်နာမည်လည်းမမှတ်မိတော့။အခုနေရာကတော့ Port Gardner Bay ဆိုတဲ့နေရာကိုရောက်နေတာ။ဒီနေရာကတော့ကနေဒါနဲ့တော်တော်လေးကိုနီးနေပါပဲ။ကနေဒါဘက်ကိုမပြောင်းခင်ကျွန်တော်တို့နယ်စပ်မှာအမေရိကား KFC ဘယ်လိုလဲဆိုတာသိချင်လို့ KFC မှာကြကြော်ဝင်စားခဲ့တယ်။ဘာလို့လဲဆိုတော့ကနေဒါဘက်မှာ KFC ကတော်တော်ညံ့နေလို့ပြောရမယ်။အဲ့တော့သူ့ရဲ့ original နိုင်ငံအမေရိကားမှာ KFC ကဘယ်လိုရသာရှိလဲဆိုတာသိချင်လို့စားခဲ့တာပေါ့။အဲ့ဒါသိကြတာကသူကကနေဒါက KFC ထက်ပိုပြီးတော့စားလို့ကောင်းတယ်။ကြကြော်အတုံးနေလဲပိုပြီးတော့ကြီးတယ်။ခုချိန်ကည9နာရီထိုးတော့မယ်ဆန်လဲဆက်တော့မယ်ခုကျွန်တော်တို့ကားကခုနလာခဲ့တဲ့အတိုင်းပဲ Peach Art Immigration ကိုဖြတ်ပြီးတော့ကနေဒါထဲကိုဝင်လာခဲ့ပါတယ်